ရှမ်းပြည်ပြည်လဲထွေထောင်ရေးကောင်စီရှမ်းပြည်တက်မတော်တောင်ပိုင်း RCSS SSA အနေနဲ့တက်တာတက်ဆူဆောင်းမှုကိုယာယီရက်ဆိုင်ထားမယ်လို့ပြောဆိုလိုက်ပါတယ် RCSS SSA ဗဟုဌာနချုပ်ရဲ့ဆုံးဖြတ်ချက်အရတက်တာတက်ဆူဆောင်းမှုကိုစက်တင်ဘာလ3ရက်နေ့ကစပြီးရက်ဆိုင်ထားတာဖြစ်တယ်လို့ RCSS SSA ရဲ့ပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးအုံခေကပြောပါတယ်ဒီလိုထုတ်ကတအားကြီးစစ်ပီစစ်တန်တာခံရတယ်ဗောနော်ဒီကြားထဲမှာဟိုစီပစီတန်ကြောင့်တချို့ကတခြားဖွဲ့တွေလည်းဒါစီတာတိသူ့ဆောင်နေနေတာဒါအင်းထန်ခကြံတန်းလေးကောက်တဲ့ဆိုတော့ပြည်သူထွတ်တာကြောက်သွေးပြီးတော့အင်းကိုစွန့်ခွာလေရမြေစွန့်ခွာပြီးတော့ဖက်ကြီးကြတော့ဗောဒီပနိုင်ငံတွေကိုလေအဲ့တော့ညွန်တို့တကယ်ဟိုဗောတော့ရွာတွေမှာလူနေအင်းကဟိုလူတွေမရှိတော့တော်တော်လေးโอ้เนี่ยรอดอ่ะบ่พี่ดอกทุกข์ยากนี่แต่พี่ดูทุกข์โหแล้วไปดูมาแล้วโหกูนี่มาเป็นนายมากวยเป็นนายเว้ยโตดยอมดูแค่อนิเนี่ยแหละไอ้มิวเอ้ยจิตติสัจเสร็จพี่ดอกทุกข์ก้าวเนี่ยมั้ยสุยพี่ดูทุกข์อ่ะแฟกดีจ้ะดอกบ่เนี่ยดอกอาภิดิโลยัดใส่ได้อ่ะบ่เนาะဒါပေမဲ့ဒီတက်တာတဲ့ဆူဆောင်းမှုကိုဘယ်အချိန်ထိရက်ဆိုင်ထားမယ်ဆိုတာကိုတော့မတိရသေးကြောင်းနဲ့ရှမ်းပြည်တူလူထုရဲ့ဖြစ်ပျက်နေတဲ့အခက်အခဲပေါ်မူတည်ပြီးစောင့်ကြည့်ရမယ်လို့ဒုဗိုလ်မှူးကြီးဦးမခွကပြောပါရယ် RCSS SSA ရဲ့တက်တာတဲ့ဆူဆောင်းမှုကရှမ်းပြည်နယ်အတွင်းရှိရှမ်းပြည်တူတွေကိုကာကွယ်နိုင်ရေးအတွက်မိမိတို့ရဲ့တပ်အင်အားမလျော့ကျစေဖို့ဆိုတဲ့အခြေခံရည်ရွယ်ချက်တွေနဲ့လှုပ်ဆောင်တာဖြစ်တယ်လို့ရှမ်းပြည်တပ်မတော်တောင်ပိုင်းပြောရေးဆိုခွင့်ရှိသူကပြောပါရယ် RCSS SSA အနေနဲ့သူတို့ရဲ့ထိုင်းချုပ်လှုပ်ရှားနယ်မြေတွေထဲအမျိုးသားနေရောင်အထက်ရှိတဲ့မိတာစုတွေစီကနေအသက်18နှစ်နဲ့အသက်40နှစ်အရွယ်ကြားအမျိုးသားတယောက်ကို RCSS SSA အဖွဲ့မှတာဝန်ထမ်းဆောင်ဖို့ခေါ်ယူတာဖြစ်တယ်လို့ဒုဗိုလ်မှူးကြီးဦးမခွကပြောပါရယ်လူမပေးနိုင်တဲ့မိသားစုတွေအနေနဲ့ကြံွေ၅တိုင်းကနေ10တိုင်းကြားပေးခိုင်းတာမျိုးလည်းရှိတယ်လို့ RCSS SSA ထိန်းချုပ်နေမြေထဲကဒေတာခံတွေကပြောပါရယ် RCSS SSA တပ်ဖွဲ့ဝင်တွေမကြာခဏစစ်တားတဲ့ဝင်ရောက်ဆူဆောင်းနေတဲ့လဲချမြို့နယ်မှာလဲလက်တလောတက်တာတဲ့ဆူဆောင်းမှုကိုရက်ဆိုင်ထားတာမန်ကန်တယ်လို့အတက်24နှစ်အရွယ်လဲချဒေတာခန့်အမျိုးသားတယောက်ကအတီးပြုတ်ပြောဆိုပါတယ်ကဲအဲ့ဟာကဟိုလေအဲသူတို့ပြောသိသိညာသလိုပဲပေါ့နော်အရာကြီးရက်ဆိုင်ထားတယ်ပေါ့အဲ့ဒါကမှန်တယ်ပေါ့ဘာလို့လဲဆိုအရင်နှုန်းကဆိုရင်တော့သူတို့ကလူတောင်းတယ်နော်တရွာကိုဘယ်နှယောက်ပေါ့တရွာကိုဥပမာ10ယောက်အဲဟိုငါးယောက်ပေါ့ဒါတော့လူကြွားရဲ့ဟိုဟာပေါ့လူကြီးပေါ့အိမ်လောက်သူ့ရဲ့ပေါ့ကြည်ပြီးသူတို့အဲ့လိုမျိုးသူတောင်းလေးရှိရအောင်ချုပ်ရင်ပေါ့လေအခုတော့အဲ့လိုတောင်းတာမျိုးမရှိဘူးပေါ့လောအခုအလုံးရက်ထားတယ်ပေါ့နော်ကျွန်တော်လည်းအဲ့လိုပဲတိထားတဲ့ဟုတ်လေချမျိုးအပောင်းဝင်မိုင်းကိုင်းကွန်ဟိန်မောက်မဲနမ်ဆန်မိုင်းတုံမိုင်းပန်ဒေတာတွေဟာ RCSS SSA တပ်ဖွဲ့ဝင်တွေတွာလာလှုပ်ရှားနေတဲ့ဒေတာတွေဖြစ်ပြီးအဲ့ဒီဒေတာတွေထဲတက်တာတက်ဆူဆောင်းမှုကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်RCSS SSA ဗဟုဌာနချုပ်ကတော့ရှမ်းပြည်နယ်တောင်ပိုင်းလွိုက်တိုင်းလျန်ဒေတာမှာအခြေဆက်ပြီးတနိုင်ကန်လုံးပြစ်ခတ်တိုက်ခိုက်မှုရက်စရေးဆိုင်ရာသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပါတယ်